UFC မှာဆိုချန်ပီယံမဖြစ်သေးတဲ့လူတွေကချန်ပီယံဖြစ်ဖို့အတွက်အပြင်းထန်ကြိုးစားနေကြပြီးတော့လက်ရှိချန်ပီယံတွေကတော့သူတို့ရဲ့ရောက်ရှိနေတဲ့ဝိတ်တန်းအပြင်တခြားဝိတ်တန်းမှာလည်းချန်ပီယံဖြစ်ချင်တဲ့အတွက်သူတို့ကိုယ်ပိုင်ရလာတဲ့ကပတ်တွေကိုပါစွန့်ခွာပြီးတော့ဝိတ်တန်းတက်ထိုးကြအောင်အရင်တစ်ခေတ်တစ်ခါတုန်းကတော့ UFC မှာဒီ double ချန်ပီယံတွေဆိုတာကတော့အရန်ကိုခစ်စားခဲ့တယ်ဗျအခုနောက်ပိုင်း fighter တွေကတော့အရန်ကိုစိတ်အားထက်သန်ကြတယ်ဗျဝိတ်တန်းတက်ပြီးတော့ထိုးတာတက်စားလို့ရှိရင်သူတို့ကကြတော့တခါတည်းကပတ်ကိုစွန့်လွတ်ပြီးတော့တခြားဝိတ်တန်းမှာချန်ပီယံပွဲစဉ်ကိုထိုးတာဗျအကယ်၍ကပတ်ကိုမစွန့်လွတ်ပဲနဲ့ဝိတ်တန်းတက်ထိုးမယ်ဆိုလို့ရှိရင်တော့ဒီကြားထဲမှာဒီတပွဲလောက်ကထိုးပြီးမှချန်ပီယံကပတ်လူးခွင့်ရတာပါအဲ့ဒါတော့ဒီ fighter တွေကသူတို့ကမစောင့်နိုင်ဘူးမစောင့်နိုင်တဲ့အတွက်ချန်ပီယံကပတ်ကိုရဲရဲကြီးစွန့်ပြီးတော့မှဝိတ်တန်းတက်ထိုးတယ်ဗျဒီ2025ရဲ့တစ်နှစ်တာကာလအတွင်းမှာဆိုလို့ရှိရင်တော့သူတို့လက်ရှိရလာတဲ့ချန်ပီယံကပတ်တွေကိုစွန့်ခွာသွားကြတဲ့ fighter 3ယောက်တောင်ရှိတယ်ဗျသူတို့တွေကတော့ဒီအားလုံးသိကြတဲ့အတိုင်းပဲဗျာဒီ feather weight ကနေ light weight ကိုတက်လာတဲ့ Ilia Topuria နဲ့ဒီ light weight ကနေ weather weight ကိုတက်သွားတဲ့ Islam Makhachev တို့အပြင်ဒီအမျိုးသမီး fighter ဖြစ်တဲ့ Zhang Weiliang လည်းပါတယ်ဗျIlia Topuria ကတော့သူတက်သွားတဲ့ light weight တန်းမှာဒီ Charlie Oliveira ကိုအလဲထိုးပြီးတော့ light weight တန်းရဲ့ချန်ပီယံအဖြစ်နဲ့သူစွမ်းဆောင်နိုင်ခဲ့တယ်ဗျာဒီ Islam Makhachev နဲ့ Zhang Weiliang ကတော့လာမယ့် UFC 322ပွဲစဉ်မှာတော့သူတို့စောင့်ကြည့်ရမှာဖြစ်ပါတယ်ကပတ်စွန့်သွားတဲ့ fighter တွေမှာသူတို့စွန့်လွတ်လိုက်တဲ့သူတို့ရဲ့စွန့်လွတ်မှုနဲ့သူတို့ပြန်ရလိုက်တဲ့ရရှိမှုတွေကမျှတရဲ့လားဆိုတာကိုတော့စောင့်ကြည့်ရမှာဖြစ်ပါတယ်အစ္စလာမ်မာခါချက်နဲ့ GDN တို့ပွဲကတော့17လပိုင်းထဲမှာတွေ့ကြမှာဖြစ်ပါတယ်ဗျအဲ့ပွဲကလည်းအရန်ကောင်းတဲ့ပွဲတစ်ပွဲဖြစ်လာလိမ့်မယ်ဗျဘာဖြစ်လို့လဲဆိုတော့နယ်ပယ်မတူတဲ့ fighter 2ယောက်တွေ့ကြတဲ့ပွဲတစ်ပွဲဗျ GDN ဆိုရင်လည်းဘောက်ဆာဗျဒီအစ္စလာမ်မာခါချက်ဆိုရင်လည်းတကယ် wrestling သမားဗျနှစ်ယောက်လုံးကလည်းထိပ်တန်းအဆင့်နေဆိုတော့ဘာပဲဖြစ်သွားနိုင်တဲ့ပွဲတစ်မျိုးဗျကျွန်တော်ကတော့50လောက်တော့မှန်းထားတယ်ဗျအစ္စလာမ်မာခါချက်တယောက်ဝယ်သာဝိတ်တန်းမှာလည်းဒီ light weight တန်းမှာစွမ်းဆောင်ခဲ့တုန်းကလိုမျိုးပဲအကောင်းဆုံးစွမ်းဆောင်ရည်တွေချပြနိုင်မလားဆိုတာကိုတော့ကျွန်တော်တို့စောင့်ကြည့်ရမှာဖြစ်ပါတယ်ဗျအားလုံးကျေးဇူးတင်ပါ